Ayo ya udah. Okay, saya alam menglaba. Aku di ni ada peritonitis kod. UK saya konsultan sarj kus. Konsultan kami bio. Lepas baby macam mana? Saya jadi tu mara. Okay, saya. Alam menglaba. Alam men. Di mana? Good morning, bahu mana? Good afternoon, siapa ni? Nah, saya alam di ni salah jauh peritonitis. Adi peritonitis ke? Topic ကတော့တကယ်ကတော့ very generalized for topic ပါဆရာတို့ရှေ့ပိုင်းမှာသင်ခဲ့ပြီးတဲ့ acute abdomen လို့ဒီ acute colonic emergency လို့ဆိုတာကတကယ်ကတော့ဒီ peritonitis topic အောက်မှာတကယ်က peritonitis ကိုအရင်သင်ပြီးမှအဲ့ဒီကောင်းတွေကိုသင်ရင်ပို့ပြီးတော့ဟိုကောက်တာပေါ့လေ generalized knowledge လေးရပြီးတော့မှတကယ်ဟို topic တကယ် particular တော့ပြည့်တယ်တင်လာတော့ပို့တော့ကောင်းတယ်ဆရာတို့ကတော့ရှင်းနေအောင်လည်းနည်းနည်းလေးတော့ပြောင်းပြန်ဖြစ်နေတယ်သို့ပြမဲ့လည်းဟိုဆရာတို့လည်းအခုမှစပြီးတော့လောက်ကြတာဆိုတော့ဒီ topic ကအခုမှနောက်အခုမှသင်ဖြစ်တာပေါ့လေအဲ့တော့ဒါမဲ့လည်းဒီ idea လေးရထားတဲ့အခါကျတော့ရှင်းရတာတွေကိုလည်းပြန်ပြီး recall လုပ်ပြီးတော့ဟို revise လုပ်လို့ရပါအဲ့တော့ peritonitis အကြောင်းကိုဆရာတို့ပြောကြတဲ့အခါကျတော့ဆရာဒီအဲ့ဒီနဲ့ဒါလေးတွေပြောသွားမယ်เนาะပထမဆုံးကတော့ဒီအဲ့ဒီအရေးကြီးတာကတော့ anatomy နဲ့ physiology လေးသိထားရင်ပို့ပြီးတော့ကောက်ပြီးရင်တော့ peritonitis ဆိုတာဘာလဲသူ cause တွေဘာတွေရှိမလဲ organism ဘာတွေဖြစ်မလဲ science symptoms တွေကဘာတွေဖြစ်မလဲနည်းနည်းကွဲတာလေးတွေတော့ရှိတာပေါ့เนาะသူက peritonitis အမျိုးအစားပေါ်မူတည်ပြီးတော့မှကွဲတာလေးတွေရှိမယ် routine ကတော့ normally ဒီ sign and symptoms တွေပါပဲအဲ့တော့ diagnosis ရဖို့ဘာတွေလုပ်မလဲ manage ဘယ်လိုလုပ်မလဲသူ့ရဲ့ complication တွေဘာတွေဖြစ်နိုင်ရလဲအဲ့တော့ last ကျတော့ဆရာပါဒီ special form of peritonitis ကိုဆရာပြောသွားပေးမယ်အဲ့တော့ learning objectives ကလည်းအဓိကကတော့ဆရာတို့ဒီ peritonitis ဆိုရင်ဒီ localized နဲ့ generalized peritonitis ဒီ clinical features နဲ့ဒီ abscess ကတော့ဆရာအချိန်မရရတော့ထင်တယ်ဒီနေ့ကတော့ abscess ကတော့လည်းသိပြီးတော့အရေးမကြီးဘူးဒီ peritonitis ရဲ့ symptom တွေနဲ့ပဲ management နဲ့ဒီ investigation ကလည်းသိပြီးတော့ဒါတွေပဲဆိုတော့ဆရာအဲ့ဒါတွေကိုတော့ထည့်မပြောသွားတော့ဘူးဟို general peritonitis တွေကိုပဲပြောသွားတော့မယ်အဲ့တော့ anatomy physiology ကိုကြည့်လိုက်ရင်ဒီ peritoneal cavity ဆိုတာလူရဲ့ခန္ဓာကိုယ်ထဲမှာ the largest cavity ပါသူ့ရဲ့ peritoneal lining ရဲ့ surface area နဲ့ skin နဲ့အတူတူပဲ2 square meter လောက်ရှိတယ်တော့ကိုသူကဟိုများတာပေါ့အဲ့တော့ဒီ second anatomy က knowledge ကိုပြန်ပြီးစဉ်းစားကြည့်လိုက်မယ်ဆိုရင် peritoneal ဆိုရင်အကုန်လုံးသိကြတယ် parietal peritoneal နဲ့right peritoneal နဲ့ visceral peritoneal ဆိုပြီးတော့ sorry နှစ်ခုရှိတယ် right ကတော့ abdominal wall ရဲ့အတွင်းပိုင်းကို line လောက်ထားတာ visceral ကတော့ဒီ organs တွေ visceral တွေ powers တွေပေါ်မှာ line လောက်ထားတဲ့ peritoneal ကိုပြောတာအဲ့တော့သူ့ရဲ့ peritoneal မှာရှိတဲ့ cell က mesothelial cells သူ့အောက်ကလေးမှာတော့ fibroblastic tissue လေးတွေပေါ်မှာသူကစစ်လုပ်နေတာအရေးကြီးတာကိုဆရာကဟို red နဲ့ highlight လုပ်ထားတာက peritoneal ရဲ့ healing က skin healing နဲ့မတူဘူးအဲ့ဒါကအရေးကြီးတာက surgeon လုပ်မဲ့လူတွေအတွက်အရေးကြီးတယ်ဘာလို့ဆိုတော့ skin healing က edge ကနေပြီးတော့ heal ဖြစ်တဲ့အတွက် skin ကို close လုပ်မယ်ဆိုရင်ဆရာက edge နှစ်ခုကို oppose လုပ်ပေးထားတယ် peritoneal ကအဲ့လိုမဟုတ်ဘူးသူကသူ့ရဲ့ surface ကနေမှဒီ mesothelial cell တွေ grow ဖြစ်ပြီးတော့ခုန defect ဖြစ်နေတဲ့နေရာကိုသူကဟီးဖြစ်တဲ့အတွက်တောင်းတောင်းဒီဖက်အကြီးဆိုတဲ့သူကဟီးကမြန်တယ်။ဒါကြောင့်မလို့ဆရာတို့ကလက်ပရိုတမီတွေပါတယ်လှုပ်လို့ဒီဝန်းကိုပိတ်ရင်ပယ်ရီတိုနီယံအခုပါစရာမလိုဘူးပယ်ရီတိုနီယံကိုထားထားခဲ့လို့ရတယ်။ထားထားလိုက်ပြီမဲ့လေသူဟီလင်းကချက်ချင်းဟီးဖြစ်တယ်။အဲ့ဒါအရေးကြီးတဲ့အချက်ပဲ။နောက်တစ်ခုကတော့သူ့ရဲ့အောက်မှာခြားတော့ဒီပယ်ရီတိုနီယံကခြားတော့အေရီယိုလာဒီဆူးရှိတယ်။အဲ့ဒီဒီဆူးထဲမှာလမ်ဖက်တစ်ဗက်ဆယ်တွေနဲ့ကပ်ပလိုရီလာဘဆိုရင်အများကြီးရှိတယ်အများကြီးရှိတဲ့အတွက်သူက exudate လုပ်တာလည်းအများကြီးလုပ်နိုင်တယ်လို့ absorb လည်းအများကြီးလုပ်နိုင်တယ်အဲ့ဒီ function ကိုဟိုတိထားတယ်ဆိုရင်ဆရာတို့ဒ
ီ renal failure patient တွေမှာ peritoneal dialysis လုပ်တဲ့ဟာမှာဒီဟာကိုတုံးတာဒီ function ကိုတုံးပြီးတော့လုပ်ကြတာပေါ့နော်အဲ့တော့ normal မှာကတော့ peritoneal fluid ကအတိုင်းအမောင်းပဲရှိတယ်သူကအဓိကတော့ lubricate လုပ်ဖို့ပေါ့ဒီ viscera တွေက peristalsis နဲ့အထက်ထဲမှာ move လုပ်နေပြီးတော့တစ်ခုနဲ့တစ်ခုမကတ်အောင် lubricate လုပ်ထားတဲ့သဘောပဲအဲ့ nerve supply အနေနဲ့ဆရာတို့ကြည့်ရင်တော့ bright ear ကသူ့မှာ nerve တွေအများကြီးရှိတဲ့အတွက်သူက localized pain ပေါ့ brittle peritonitis ဆိုရင်သူက localized pain ရတယ် the viscera ကတော့ very very poorly supply ပေါ့ nerve supply ဆိုတော့သူ့မှာဒီ visceral peritoneal ကိုတွားပြီး irritate လုပ်ရင်သူက localization က brittle လောက်မကောင်းဘူးသူကအများဆုံးပဲ vaguely poorly localized to the midline ဒါကြောင့်မလို့ဆရာတို့ဒီ surgery လုပ်ကြတဲ့အခါကျရင်ဦးကိုဖြတ်လို့ရတယ်ဆိုတာဦးကိုဖြတ်ရင်လူနာကပိတ်ပြီးတော့စီးမဖြစ်ဖဲနဲ့တော့ဖြတ်လို့ရတယ်လို့ပြောတယ်လေအဲ့တော့ anatomy မှာတစ်ခါပြန်ကြည့်လိုက်မယ်ဆိုရင်ဆရာတို့ကဒီအပေါ်ကဟာကဒီဥစားမှာ screen မှာပေါ်နေတာမသိဘူးဒီဟို zoom ရဟာရပေါ်နေတာမသိဘူးanatomy မှာပြန်ကြည့်လိုက်မယ်ဆိုရင်ဆရာတို့ကဒီ peritoneal cavity ကိုဘယ်လိုပြန်ပြီးတော့ခွဲထားလဲဆိုတော့ဒီက subphrenic space ပေါ့ subphrenic space ဆိုတာက diaphragm အောက်ဖက်မှာရှိတဲ့ဟာ right နဲ့ left နဲ့နှစ်ခုရှိတယ်ပြီးရင် peritoneal cavity proper ဆိုတဲ့အကောင်ထဲမှာအုံးပြန်ခွဲထားတယ်ဆရာတို့ lesser set ဆိုတာ anatomy မှာတော့အတိခဲ့ပြီးပြီဒီ stomach ရဲ့နောက်ဖက်မှာဒီ lesser omentan ရဲ့နောက်ဖက် stomach ရဲ့နောက်ဖက်မှာရှိတဲ့ pouch တခုဒီ greater sac ဆိုတာကဒီ shape ကဒါ greater sac ကိုမှဆရာတို့ကပြန်ပြီးတော့ transverse meso ကိုလုံနဲ့ transverse ကိုလုံနဲ့တစ်ခါပြန်ပြီးခွဲထားတာက supracolic နဲ့ infracolic ဆိုပြီးတော့နှစ်ခုခွဲထားတယ် infracolic ကိုမှဆရာတို့ကဒီ small bowel mesentery attachment ပေါ်မူတည်ပြီးတော့ right နဲ့ left နဲ့နှစ်ခုပြန်ခွဲထားတယ်ဒီကိုလုံနှစ်ခုရဲ့ right နဲ့ left ကိုလုံနှစ်ခုရဲ့ဘေးဘက်မှာလဲ paracolic gutter ဆိုတာရှိတယ်အဲ့ဒီ paracolic gutter ဆိုတော့တိထားရင်ဆရာတို့ဒီ Valentino syndrome ဆိုတာ migratory pain ဆိုတာ appendicitis မှာနော် appendicitis မှာမဟုတ် duodenal ulcer perforation မှာထွက်လာတဲ့အရေကဆရာတို့ဒီ duodenal ကနေပေါက်ပြီးရင် subhepatic pouch တွေကိုရောက်တယ်ရောက်ပြီးရင်ဒီပဲ paracolic gutter ကိုဆင်းလာတဲ့ဟာကဒီ right iliac fossa မှာနာပြီးနာတတ်တယ်အဲ့တော့စနာတုန်းကတော့epigastria မှာနာတယ်နာပြီးရင်ဒီထွက်လာတဲ့ fluid က right paracolic gutter ကနေ right iliac fossa ကိုရောက်လာတဲ့အတွက် pain ဒီတောက်လျှောက်အဲ့ဒီကနေဆင်းလာပြီး right iliac fossa အထိကိုရောက်လာတာကို migratory pain လို့ခေါ်တယ်အဲ့တော့အဲ့ဒီကောင်ကဒီ paracolic gutter အကြောင်းဖြစ်တာနောက်ပြီးတော့မှ pelvic cavity ပေါ့ pelvic cavity ကတော့ဒီ pelvic ထဲမှာရှိတယ်အဲ့ဒီကောင်ကအရေးကြီးတာကတော့လူကအဲ့ဒီရင်းကို pelvic cavity က lowest cavity ပေါ့ lowest cavity ဖြစ်တဲ့အတွက်တောင်ဆိုရင် fluid က pelvic ထဲမှာစုနိုင်တယ်ဆိုတော့ function နေနဲ့ပြန်ကြည့်လိုက်မယ်ဆိုရင်သူကဒီ healthy person တွေမှာကြတော့ lubrication ပြီးရင် fluid နဲ့ particulates တွေကို absorb လုပ်တယ်ဒါကြောင့်မလို့သူက peritoneal dialysis မှာဆရာတို့အဲ့ဒီက disease မှာကြတော့ peritonitis ဖြစ်ပြီးဆိုရင်ပထမဆုံးဘာတွေဖြစ်လာမလဲဆိုရင် pain ကြောင့်သူကpain and tenderness ရမယ်ပြီးရင်သူကဘာလဲဆိုရင် inflammatory response ရလာပြီဆိုရင် exudates တွေထွက်လာမယ် exudates ထွက်နိုင်တယ် transudates ထွက်နိုင်တယ်အဲ့တော့သူကဒီ ascites နေနဲ့လည်း present လုပ်သလိုပဲတကယ်ကို protein rich ဖြစ်တဲ့ fluid တွေလည်းအများကြီးထွက်လာပြီး adhesion တွေဖြစ်လာနိုင်တယ်ဒီအောက်ဆုံးတစ်ခုကိုဆရာပြောထားတာကတော့သူကသူ့ရဲ့ intraperitoneal pressure ကနည်းတယ်အဲ့ဒီအပြင်မှာလူက breathe out လုပ်လိုက်တဲ့အချိန်ကျရင် intraperitoneal pressure ပိုကြပါတယ်ကျသွားတဲ့အခါကျတော့ဘာဖြစ်လာလဲဆိုတော့ capillary action နဲ့ဒီ fluid ကအိုးအောက်ဖက်ကနေပြီးတော့အပေါ်ဘက်ကိုသူကမိုက်ဒီ travel လုပ်သွားနိုင်တယ်လုပ်သွားနိုင်တဲ့အတွက်သူကဒီ
appendicitis to pelvis theme ဖြစ်တဲ့မျိုးသမီးတွေမှာဖြစ်တဲ့ pelvic inflammatory disease တို့မှာသူက diaphragm အောက်ကိုခဏလေးနဲ့ရောက်သွားနိုင်ပြီးတော့အဲ့ဒီ diaphragm မှာရှိတဲ့ diaphragm matrix peritoneum မှာရှိတဲ့ pores လေးတွေကနေပြီးတော့ systemic ထဲကိုချက်ချင်းရောက်သွားပြီး distant abscess တွေဖြစ်နိုင်အဲ့တော့ scope of the disease မှာဒီ peritoneum ရဲ့ disease တွေပေါ့ peritoneum ရဲ့ disease တွေအားဓာတ်ဖြစ်နိုင်တယ် peritonitis တွေဖြစ်နိုင်တယ် abscess ဖြစ်နိုင်တယ် ascites ဖြစ်နိုင်တယ် peritoneum မှာဖြစ်တဲ့ tumors lesion တွေရှိတယ်ဒါပေမဲ့ဆရာဒီနေ့ကတော့ peritonitis ကိုပဲပြောတော့ဆိုတော့ peritonitis လို့ဆရာတို့ generally ပြောလိုက်ပြီးဆိုရင်တော့အဓိကကbacteria infection က peritoneal cavity တွေကို invade လုပ်လာပြီးတော့ဖြစ်တဲ့ peritonitis acute bacterial peritonitis လို့ပဲဆရာတို့ယူဆတယ်အဲ့တော့ peritonitis လို့ပြောလိုက်ရင် acute bacterial peritonitis လို့ပဲယူဆမယ်ခြား peritonitis တွေတော့ရှိတယ်ဒါပေမဲ့ generally က acute bacterial peritonitis ကိုအဲ့တော့So causes ဒီမှာဆရာ spontaneous bacterial peritonitis ဆိုတာရှိတယ် secondary peritonitis ဆိုတာရှိတယ် secondary မှာမှဆရာက bacteria ကြောင့်ဖြစ်တယ်ဒါ common ဖြစ်တဲ့ကောင်ပေါ့နော်ပြီးရင် chemical ကြောင့်ဖြစ်တဲ့ကောင်ရှိတယ်ဥပမာ bile leakage ဆိုတာတို့ကလည်းပြောတာရှိတယ် allergic ကြောင့်ဖြစ်တဲ့ကောင်ရှိတယ် staph peritonitis ဆိုတာအရင်တော့ဆရာတို့သုံးတဲ့ဒီ gloves တွေမှာသုံးတဲ့ powder တွေကြောင့်ဖြစ်တာ traumatic ကတော့ operative handling ပေါ့တခြားတခြား operation တွေလုပ်ရင်းနဲ့ bowel ကို handle လုပ်တာ rough ဖြစ်တဲ့အတွက် traumatic peritonitis ဖြစ်တယ်။ ischemic ကတော့ strangulated bowel တို့နော် vascular occlusion ဆိုတာ mesenteric artery thrombosis တို့မှာဖြစ်တဲ့ကောင်။အဲ့ဒီဟာတွေကနေလည်း peritonitis ဖြစ်တယ် miscellaneous ကတော့ familial mediterranean fever ဆိုတဲ့ဟာလားရှားပါလေဆရာတို့တော့တခါမတွေ့ဘူး။အဲ့တော့ဒီ bacteria က common ဖြစ်တယ်bacteria က common ဖြစ်တယ် common cause ကတော့ perforation ပေါ့ဒီ GI tract intestine ပေါက်တဲ့ဟာတွေပေါ့အဲ့ဒါတွေက disease ကြောင့်ပေါက်တာရှိတယ်လို့ပဲ trauma တွေကြောင့်ပေါက်တာလည်းရှိတယ် trauma ကလည်း iatrogenic trauma ပေါ့ဆရာတို့လှုပ်လို့စာချင်းတွေလှုပ်လို့ doctor တွေကြောင့်ပေါက်တာရှိတယ်ဒီ assault ဆိုတာကတော့အပြင်အနေထားနဲ့ထိုးတာတို့ကြည့်စမ်းမှန်တာတို့အဲ့အရာတွေကပေါက်တဲ့ဟာတွေရတယ် peritonitis ရနိုင်တယ် non perforated gastrointestinal ကြာတော့အထူးဖြင့် pancreatitis လို့ဟာမျိုးတွေ pancreatitis လို့ဟာမျိုးတွေမှာမပေါက်သေးဘဲနဲ့ inflammation တွေကြောင့်လည်းဖြစ်နိုင်တယ်ဥပမာ appendicitis တို့ diverticulitis တို့ gallbladder ကြောင့် cholecystitis တို့အဲ့အရာတွေကြာတော့သူအများသဖြင့် localize ဖြစ်တာတွေများတယ် so localize ဖြစ်ပြီးတော့ localized peritonitis ရတာပေါ့နော်အဲ့တော့ non GI tract ကြာတော့ peritoneal dialysis လုပ်ခြင်းနဲ့အဲ့ဒီအနေ infection ဝင်လာနောက်တစ်ခုကကြာတော့ female genital tract ကနေပြီးတော့ဆရာကပြောသလိုပဲဒီ pelvic inflammatory disease ကနေပြီးတော့ပြန့်သွားတာပေါ့ပြန့်သွားပြီးတော့ diaphragm အောက်တို့ဘာလို့လဲရောက်သွားနိုင်လဲအဲ့ဒီကနေဖြစ်တဲ့ peritonitis ဆိုတာခါကြရင် septicemia ပေါ့တခြားဆိုဆို infection အပြင်ကနေပြီးတော့ septicemia ဖြစ်ပြီးတော့မှသူက peritoneal cavity ထဲကိုရောက်လာအဲ့တော့ stain အခုပြတာက peritoneal dialysis ကလည်း common ဖြစ်ပါတယ် renal failure patient တွေမှာ peritoneal dialysis လုပ်နေတဲ့လူတွေဆိုရင်သူကအဲ့ဒီလူတွေမှာဒီ sign and symptom တွေဓာတ်တွေဖြစ်လာပြီဆိုရင်တော့ infection ဝင်လာတာကိုနည်းနည်းစဉ်းစားပြရမှာပေါ့နောက်တစ်ခုကတော့ဒီ cirrhosis ပေါ့ spontaneous bacterial peritonitis က cirrhosis မှာဖြစ်တဲ့ ascites မှာ infection ရတာတခြား ascites တွေမှာဖြစ်ခဲ့တယ်သူက cirrhosis မှာဖြစ်တဲ့ဟာအဲ့ဒီကောင်ကလည်း very common ပါဒါပေမဲ့ surgery မှာတော့အများဆုံးတွေ့ကြမှာတော့အဲ့ဒီ gastrointestinal အကြောင်းဖြစ်တဲ့ peritonitis ရပိုပြီးများတာပေါ့အဲ့တော့ infection ဘယ်လိုဝင်လဲဆိုတာတော့ဒါ roughly အမြန်ဆုံးပြောလိုက်မယ်ဆိုတော့ perforation ဆိုရင်ဒီ bowels တွေမှာကအများသောအားဖြင့် bacteria တွေရှိတဲ့အခါကျတော့သူတို့ perforation တွေဖြစ်ပြီဆိုရင်ဒါ peritonitis ချက်ချင်းဖြစ်တာပေါ့နော်အဲ့တော့ဆရာတို့ tropical country ဗမာလိုဗမာပြည်လိုနိုင်ငံမျိုးတွေမှာကသတိထားမှာက typhoid perforation ပေါ့
တို့အဲ့မှာပမာမှာလုတ်လုတ်ခဲ့တော့ခဏခဏတွေ့တယ် typhoid perforation နောက် tuberculosis tuberculosis ကတော့ perforation နဲ့မလာဘဲနဲ့ tuberculosis peritonitis ဆိုပြီးတော့ဒီ peritoneum ထဲမှာပြန့်သွားပြီးတော့ဖြစ်တဲ့အကြောင်းပေါ့များသောအားဖြင့် tuberculosis peritonitis ကဘာနဲ့သွားတွဲပြီးကြာလို့တွေ့တာများလဲဆိုတော့ဒီ right ilia fossa must နဲ့တွေ့တာများတယ်ဘာလို့ဆိုတော့ ileocecal junction မှာတည်ပြီးဖြစ်တာများလားမဟုတ်လို့နောက်တစ်ခု amoeba liver abscess amoeba liver abscess ကabscess အနေနဲ့ဆိုရင်တော့ peritonitis ဖြစ်ဘူးမဖြစ်ဘူးဒီ abscess rupture ဖြစ်သွားရင် peritonitis ဖြစ်တယ်အော်ဆရာတို့နိုင်ငံမှာပေါ်တာအဲ့ဒီ၃ခုကပေါ်တယ်ကျန်တဲ့ဟာတွေကတော့ဒီဒီဆရာတို့နိုင်ငံနေမဟုတ်ဘူးတကဘာလုံးဘယ်သူအကုန်လုံးဖြစ်တော့နောက်တစ်ခုကကြတော့ perforation မရှိဘဲနဲ့ peritonitis ဆရာကပြောတာ bacterial peritonitis ဘာကြောင့်ဖြစ်လဲဆိုတာကတော့အဓိကကတော့ bacterial translocation ပေါ့the inflammation ni phit pi bi so yin bowel loop de ka ileus phit pi distension phit la de phit la de ka ja lo tu lo blood supply impair phit la de phit la de ka ja yin di bowel de ma di mucosa barrier system chi de ba so bowel de ka bacteria infection ni a pyan ma thwat aw barrier system chi de ai barrier system pyat twa bi so yin tu ka pauk da ma hou phe ne bacteria ka translocate phit de a pyan wo thwat la ထွက်လာတဲ့အခါကျတော့အဲ့ဒီကနေပြီးတော့ bacterial peritonitis ဖြစ်တယ်။နောက်အပြင်ကဝင်လာတဲ့ဟာတွေကခုနဆရာပြောထားတဲ့ peritoneal dialysis တို့ surgery လုပ်ရင်းနဲ့ဖြစ်တာတို့ trauma တို့နောက် female genital tract ကဝင်လာတဲ့ဟာဒီမှာဆရာပြထားတဲ့ရေးထားတဲ့ဟာက Fitzhugh Curtis syndrome ဆိုတဲ့ဟာက female genital tract မှာ infection ရပြီးတော့လူနာကဘာနဲ့ present လုပ်လဲဆိုတော့ right ilia fossa pain and tenderness နဲ့လာတယ်ပါလို့ဆိုတော့သူက infection ကအပေါ်ပြန့်သွားပြီးတဲ့အခါကျရင် liver ရဲ့ပတ်လည်မှာ inflammation ဖြစ်ပြီးတော့အဲ့ဒီမှာသူက exudates တွေနဲ့လူနာကအဲ့ဒီမှာပါသွားနာတယ်အဲ့တော့လူနာက right ileal fossa pain နဲ့ right upper quadrant pain နဲ့လာရင်အမျိုးသမီးတွေ female patient ဆိုရင်တော့ female genital tract infection symptom တွေမေးဖို့လိုတယ်နောက် hematogenous spread ကတော့ rare ဖြစ်တယ် septicemia အနေလာတာပေါ့နော်microbiology အနေနဲ့ကတော့ infection ကဒီ gastrointestinal soups အနေနဲ့လာတာကဒီ negative organism တွေရှိတယ်အဲ aerobic တွေရှိတယ် anaerobic တွေရှိတယ်ကျွန်တော်ပြတာတွေရှိတယ်တချို့က spore forming clostridium လို့ဟာမျိုးလိုရှိတယ်တချို့က spore မဖြစ်တဲ့ bacteroides တွေဟာမျိုးတွေရှိတယ် others ကတော့ female genital tract ကလာတဲ့ဒီ gonorrhea gonococcal chlamydia တို့အဲဒီနောက်ကတော့ TB ပေါ့နော် fungal infection လည်းဖြစ်နိုင်တယ် very rare ပါ localized peritonitis ကိုကြည့်လိုက်မယ်ဆိုရင် localized peritonitis ကဒီ anatomy ရကြည့်မယ်ဆိုရင် subphrenic space ထဲမှာ localized ဖြစ်တာဖြစ်နိုင်တယ် pelvic ထဲမှာဖြစ်နိုင်တယ် peritoneal cavity proper မှာဆို supracolic infracolic တွေမှာဖြစ်နိုင်တယ်အဲ့တော့အဲ့ဒီ anatomy ကြောင့် localize ဖြစ်တယ်လို့ပဲ greater omentum က localize လုပ်တဲ့ function ကိုလုပ်တဲ့အတွက်ဒါလို့ localize ဖြစ်တယ် greater omentum က inflammation ဖြစ်ပြီဆိုရင်တခါလေသွားပြီးတော့ localize လုပ်တာအဲ့တော့ localize လုပ်တဲ့ဟာကလည်း body ပေါ်သွားမှုတည်လဲဆိုတော့ဒီ anatomy ပေါ်မှာမှုတည်တယ်နောက်တစ်ခုကလူရဲ့ immune system ပေါ်ဘလောက် fight လုပ်နိုင်လဲဆိုတာပေါ်မှုတည်တယ်နောက် greater omentum ဘလောက်ကောင်းလဲဆိုတာပေါ်မှုတည်တာပေါ့အဲ့တော့ဒါကြောင့်မလို့ကလေးတွေမှာဆိုရင် greater omentum ကကောင်းကောင်း develop မဖြစ်တဲ့အတွက်ကလေးတွေမှာ inflammation infection ဖြစ်ပြီးဆိုရင် generalize ဖြစ်ဖို့ပိုများတယ်။ဒါကြောင့်မို့ appendicitis မှာကလေးတွေမှာပေါက်တာလွယ်မြန်နေဆိုတာအဲ့ဒါ greater omentum ကသိပြီး develop မဖြစ်လို့ဖြစ်တယ်။အဲ့တော့ဖြစ်လာပြီးဆိုရင် localized peritonitis မှာဘာတွေဖြစ်လာဆိုရောင်းလာပြီးဆိုတာနဲ့ inflammation ဖြစ်လာပြီးဆိုတာနဲ့သူက fibre နေထွက်လာတယ်။ထွက်လာပြီးတော့intestine ဒီက small bowel large small bowel ဒီက small bowel တခုနဲ့တခုတခါတယ်ဟိုအထီးအဖြစ်လာပေါ့ကတ်လာတယ်ပြီးတော့ abdominal wall ကိုကတ်တယ်ကတ်တဲ့အခါကျတော့ဒါကတ်လာတဲ့သဘောကလည်းသူကဒီ spread ကို generalize ဖြစ်မသွားအောင် prevent လုပ်တဲ့ mechanism တခုပေါ့အဲ့ဒီတစ်ချိန်တည်းမှာပဲသူက peristalsis ကကျသွားတဲ့အတွက် spread ပြိပ်ပြီးတော့မဖြစ်တော့ဘူးမဖြစ်တော့ဘဲနဲ့ fluid တွေအများကြီးထွက်လာတယ်ထွက်လာပြီးရင်ဒီ fluid က infection ရလာတဲ့အခါကျနောက်ပိုင်းကျရင် pus ကိုပြောင်းသွားပြီးတော့သူက localized abscess တွေဖြစ်လာတယ်အဲဒါမှမဟုတ် generalized peritonitis
ကျတော့ခွဲပြီဆိုရင်တခါကျရင်တွေ့တာ four quadrant peritonitis ဆိုတာအဲ့ဒီမှာ pus တရားပြနေတာပေါ့နော်အဲဆရာကခုနပုံကိုပြန်ပြီးတော့ဟိုဟာ memorize လုပ်တာပေါ့ right frenic space ရှိတယ် right frenic space ရှိတယ် sub frenic space ရှိတယ် left sub frenic space ရှိတယ်ဒီမှာ sub habitat spaceHepatitis B ကိုဆရာတို့ Hepato Renal Pouch or Rutherford Morrison Pouch လို့လည်းခေါ်တယ်။သူကဒီ lesser set နဲ့ communicate လုပ်တယ် lesser set ကအပြင်နဲ့ communicate လုပ်တာဒီတစ်ခုပဲရှိတယ်။အဲဒီအပေါက်ကလေးကို foramen of Winslow လို့ခေါ်တယ်။အဲ့ဒါပြင် right paragolic gutta ရှိတယ် left paragolic gutta ရှိတယ်။ဆရာကပြောဒီ duodenum ကနေပြီးတော့ပေါက်ထွက်ရင်ဒီအောက်ကိုဆင်းလာတယ်ဆိုတော့ migratory pain ဆိုတာ။ပြီးရင် pelvis ရှိတယ်။ဒီကsmall bowel mesentery attachment ne right ne left inframesocole space ye ba shi da a ra di paw mu di bi a ri anatomy paw mu di bi lo be organ paw yin be na ma localized abscess phit nai ne so ka mhan lo ya generalize ya lo the speed of contamination before localization so di paw de paw ma mu di bi lo to contaminate belaw myan myan phit de le paw mu di bi lo ice phit mla generalize phit paw mla so kaဒီဒီပေါက်တဲ့ဟာမှာ organ perforation ဆိုမှာ intestinal obstruction မှာပေါက်ရင်သူကအရှိန်နဲ့ speed နဲ့ပေါက်ထွက်တဲ့အတွက် localize ဖြစ်ဖို့ chance နေတယ်ဒီ anastomotic leakage ဒီပေါ့ bowel surgery ဒီလုပ်ပြီး anastomosis လုပ်ထားတဲ့ကောင်းကြီးပေါက်ပြီးဆိုရင်လည်းများသွားဖြစ်သူက generalize ဖြစ်ဖို့များတယ်တိုးပြင်မဲ့လည်းဒီ localize mechanism ကောင်းရင်ဆိုရင် localize ဖြစ်နိုင်နေတယ်အခုနဆရာပြောတဲ့ momentum ကသေးတဲ့အတွက်ကလေးတွေမှာဆိုရင် generalize ဖြစ်သွားဖို့များတယ် immune system မကောင်းတဲ့လူတွေမှာဆိုရင် generalize ဖြစ်ဖို့များတယ် iatrogenic တွေက generalize ဖြစ်နိုင်တယ်အထူးသဖြင့်ပါရဲဆိုတော့သူက inflammation ဖြစ်တယ်ဥပမာ appendicitis ဖြစ်တယ် appendicitis ဖြစ်မယ်သူအစာကျွေးတယ်ရေတွေတောက်တယ်အခါကျရင်ပမာဒီမျိုးတွေတုံးလုံးလေးလုထားရှိတယ်ဝင်းနှုတ်စေစားတယ်ဒါဝင်းချုပ်လို့ဆိုဝင်းနှုတ်စေစားတယ်အဲ့ဒါဒီက peristalsis ကိုstimulate လုပ်တဲ့အတွက်သူက generalize ဖြစ်သွားဖို့လိုရတယ်เนาะ the microbiological ကတော့ virulence organism ပေါ့ organism က virulence ဖြစ်လေ generalize ဖြစ်ဖို့များလေပေါ့ clinical features ကိုပြန်ကြည့်ရင်ဆရာနှစ်ခုရှင်ပြီးတော့ပြရတာလေ localize နဲ့ generalize general symptoms တွေကတော့ localize မှာတော့အစာပိုင်းကသူကတကယ်ဟို mind symptom လေးတွေလာတယ်အဲ malaise နဲ့လာတယ်သူကမအီမသာဖြစ်လာတယ်အန်ဂျင်နေနော်အန်ဂျင်နဲ့အမယ်နောက်တစ်ခုက temperature ဆိုလဲ temperature လေးနည်းနည်းတက်မယ်တိတ်အများကြီးအဲ temperature တက်လာတာနဲ့အများ heart rate လေးတက်တာပဲ general ကြတော့ तू ကပြန့်သွားပြီဖြစ်တဲ့အတွက် तू က temperature ဆိုလဲအရင် high temperature ဖြစ်ပြီးတော့ဒီ heart rate respiration rate ပို့ပြီးတော့တက်လာမယ်လူနာကဖေးလိုက် very unwell ပေါ့နော် look very sick ပြီးတော့ shock ဖြစ်လာမယ် shock မှာဒါ cell shock မှာတင်တော့ကတော့တင်သွားလိမ့်မယ်ထင်တယ်ဆရာတို့ဒီ systemic inflammatory response syndrome ဆို SIRS ကနေပြီးတော့ sepsis ဖြစ်မယ် sepsis ကနေ severe sepsis ဖြစ်မယ် severe sepsis ကနေ septic ischemic shock ဆိုတာဖြစ်တာအဲ့တော့ဆရာဒီမှာပြရတဲ့ Hippocrates phases ဆိုတဲ့ဟာကိုဆရာပြီးရင်ပုံပြမယ်လူကကြီးလိုက်မယ်ဆိုတော့ဒီက drying tan နဲ့ sunken eye တကဒီဒီမှာ hypovolemia ပါလာတယ်ဘာလို့ဆိုလူကအံမယ်တခါချက်ချို့လူနာတွေက depends on the cause of the diarrhea ရမယ်မစားနိုင်ဘူးမတော့နိုင်ဘူးဆိုတဲ့အခါကျသူကတဖြည်းဖြည်းဒီဟိုက်ဒရိတ်ပါဖြစ်လာတဲ့အခါကျတော့ဒီ hypocretic phase ဆိုပေါ်လာမယ် localize မှာကျတော့ localize ဖြစ်တဲ့နေရာပေါ်မူတည်ပြီး localize ပေးရမယ်ဥမာ subphrenic space မှာ abscess ဖြစ်ရင် shoulder tip ပေးရမယ် depends on the dermatomes ပေါ့နော် appendicitis မှာဆိုရင် appendix scap position ပေါ်မူတည်ပြီးတော့ right atrial fossa မှာပေးရတယ်လို့ဖြစ်နိုင်တယ်လို့ပဲအဲ pelvis ပေးရတာမျိုးတွေလည်းဖြစ်နိုင်တယ်ပါဆို appendix scap position ပေါ်မူတည်ပြီးတော့အဲ့တော့ localize မှာဗာနဲ့ဆလာလဲဆိုတော့နှစ်ပြောလူနာကိုစမ်းကြည့်မယ်ဆို localize gut ပေါ့။သွားပြီးတော့လက်နဲ့စမ်းပြီဆိုရင်ဒီလက်အောက်ကသူကနာနေတဲ့အတွက်ဒါကို तू က protect လုပ်တဲ့အနေနဲ့ voluntary muscular muscle contraction လာတယ်။အဲ့ဒါကိုဆရာတို့ localize gut ကိုခေါ်တယ်။အဲ့ဒါလည်းနည်းနည်းလေးပို့ပြီးတော့စိုးလာပြီဆိုတော့မှ rigidity ဆိုတာ involuntary muscle contraction ဆိုတာရလာတယ်။အဲ့ဒီလို inflammation ဖြစ်လာပြီဆိုရင်ဆရာတို့ rebound တက်နေဆိုတာသူဒီစေယုံဒီမှာလူနာဆမ်းမှုရင်တိမယ်လူနာကိုဆမ်းလိုက်တယ်ဖိထားပြီး suddenly release လုပ်လိုက်မယ်ဆိုရင်လူနာကအရန် tenderness ရတယ် release sign လို့လည်းခေါ်တယ်ဒ
ဒါလည်းဆရာတို့ကအဲ့ဒါကနည်းနည်း cruel test ဖြစ်တဲ့အတွက်အခုနောက်ပိုင်းမှာဆရာတို့ဒီမှာတော့မလုပ်ဘူး။ဘာပဲလုပ်လဲဆိုတော့အဲ့ဒီမှာ local peritonitis ရှိသလားမရှိဘူးလားဆိုတာတော့ဆရာတို့ percussion လုပ်ကြည့်လိုက်ရင်အဲ့မှာနားနေတယ်ဆိုရင်အဲ့ဒါ local peritonitis ဆိုပြီးတော့ဆရာတို့ rebound tenderness ကိုမဆမ်းပါဘူး။ဘာလို့လဲလူနာကတော်တော်နားတယ်။ generalize ကြရင်တော့ generalize tenderness ရမယ်။ generalize gutting ရမယ်။ generalize rigidity ရမယ်။ and rebound tenderness ရမယ်။ပါဝယ်ကအဲ့ချိန်ကျတော့ဟို IDS ပါရလာတဲ့အတွက် abdomen က distension ပါရတာပြီးရင်ပါဝယ်စောင်းနားထောင်ကြည့်မယ်ဆိုရင် very sluggish ဖြစ်လာမယ်နောက်ပိုင်းကျရင် absent ပါဖြစ်လာမယ်အဲ့တော့ဒီ clinical feature တွေကိုစဉ်းစားမယ်ဆိုရင်တော့အကုန်လုံးထည့်ပြီးပြောလို့ရတယ် GI ဆိုရင်က nausea vomiting diarrhea အဲ့ဒါတွေပြောလို့ရတယ်လို့ပဲ cardiac မှာဆိုရင် heart rate တက်လာမယ်ဒီ respiration မှာဆိုရင်အသက်ရှူတာမြန်လာမယ်နော် respiration rate တွေတက်လာမယ် renal ဆိုရင်လည်း hypovolemia ဖြစ်လာရင် oligic uria ပေါ့စီးကနည်းလာမယ် neurological ဆိုရင်လည်းသူက too confused ဖြစ်ဒီ habitabilities နဲ့ပတ်သက်တဲ့ peritonitis ဆိုတော့ jaundice တို့ပါလို့လည်းပါလာမယ် nutrition ကတော့ acute မှာ nutrition ကဝမ်းမဖြစ်ပေမဲ့ကြာလာပြီဆိုရင်တော့ nutritional deficiency တွေရလာမှာပေါ့နော်အဲ့တော့ fluid electrolyte imbalance symptoms တွေရအာဒီဘက်ကပုံကတော့ hypocretic facies ဆိုတာကတော့တကယ် term diffuse peritonitis မှာလူနာရဲ့ပုံစံအဲ့ဒီပုံစံမျိုးဖြစ်လူနာက sunken eye နဲ့ dry tan နဲ့သူကြည့်လိုက်မယ်ဆိုရင် facial expression က expressionless facies ပေါ့ lidless ဘာမှ interest မရှိတော့ဘူးကြောင်းတော့ဖြစ်နေတာမျိုးပေါ့အဲ့တော့ diagnosis ပါလို့မလဲဆိုရင်တော့ diagnosis မှာဆရာတို့ blood အနေနဲ့က full blood count လုပ်မယ်ไอ้เซกาวจีมั้ยฮีโมโกลบินจ่ะดล่ะตัวบลีดิ้งเนี่ยบาต้วยနေတယ်ဆိုရင်တော့တစ်ခါကြာฮีโมโกลบินဥပမာบลีดิ้งเนี่ยต้วยหาတော့ဥပမာဆရာတို့ဂျူးတွေเนี่ยอาซาပါဖရီရှင်းมาတစ်ခါကြာပါဖရီရှင်းနဲ့ဖြစ်တယ်บลีดิ้งเนี่ยต้วยတယ်အဲ့လိုဟာမျိုးมาဆိုရင်တော့ฮีโมโกลบินจ่ะလာမျိုးတွေရှိမြဲပလေးလက်ကတော့ septicemia ပုံမူတည်ပြီးပလေးလက်တက်တာရှိတယ်จ่ะတာရှိတယ်ยูเรียเมโทรไลท์จีมั้ย amylase ကတော့ peritonitis มา pancreatitis ကို exclude လုပ်ဖို့လိုတယ်ဘာဆို pancreatitis ဆိုဆရာတို့ကခွဲเสียမလို့ဆိုတော့so amylase ကလည်းအရေးကြီးတယ် lactate ကတော့လူနာရဲ့ဒီ cellular level block ထိစိုးနေပြီလဲဆိုတာကိုဆရာတို့ကဒီ acidosis block ရှိတယ်လဲ lactate ကနောက်ဘာအတွက်သုံးကြလဲဆိုတော့ gangrenous power ပေါ့ခုနပြောတဲ့ဒီ vascular cost တွေမှာလည်း lactate ကဥပိတ်ဥကပုတ်သွားပြီလား gangrene ဖြစ်သွားပြီလားဆိုတာကို lactate နဲ့ဆရာတို့ကြည့်တယ်နောက် globulin C လောက်ထားမယ် blood culture လုပ်ဖို့လိုတယ်အဲဆိုဘလကချာတော့ယူနာကဆက်ရှင်စင်လာတာမို့လို့ဆိုတော့ဆက်ရှင်နဲ့လာတဲ့အတွက်တခြားဟာတွေကိုလည်း exclude လုပ်ဖို့လိုတယ် urine culture တို့ luna acidation acidity fluid ကို tap လုပ်ပြီးတော့ culture ဖို့လို့လည်းဒီ female patient တွေမှာ vaginal symptom တွေရှိတယ်ဆိုရင်တော့ vaginal discharge ကိုပို့ဖို့လို့လည်း imaging ကတော့ဆရာတို့ chest x-ray erect chest x-ray ကတော့ပောက်တယ်လို့ထင်တယ်ဆိုရင်တော့ fragus under the diaphragm ကိုကြည့်ဖို့လို့လည်းဆိုတော့ erect ရိုက်ဖို့လိုတယ်စူပိုင်းကတော့ဆရာတို့စူပိုင်းရိုက်ခြင်းအဖြစ်ဆရာတို့ power dilatation တွေကြည့်လို့ရတယ်နောက်တစ်ခုကဖာကြ biliary tree မှာ gas တွေပါနေရှိတာမရှိဘူးလားဆိုတာကိုကြည့်လို့ရတယ်နောက် contrast enhanced CT ရတော့ contrast enhanced လို့ဆရာပြောတာက contrast မပါရင်းနဲ့ရိုက်ရတဲ့အခြေအနေမျိုးတွေရှိတယ်ဖာကြ renal function ပေါ့လူနာက renal failure ပါပါလာတယ် acute renal injury ပေါ့ septicemia ရပြီးတော့renal function မကောင်းလို့ဆရာတို့အဲ့မှာပါကြည့်ရဆို eGFR ကိုကြည့်နေ eGFR က less than 25ဆိုရင်ဆရာတို့က contrast တုံးလို့မရဘူးဆို renal failure ပိုဆိုးသွားနိုင်လို့အဲ့ဒါကြောင့်မလို့ contrast ကိုမတုံးနဲ့ရရတာရှိတယ်ဒါပေမဲ့ good imaging လုပ်ခြင်းနဲ့ဆိုတော့ contrast ပါမှာပိုကောင်းတယ်အဲ့တော့ contrast နဲ့ CT ရိုက်လိုက်ခြင်းအပြင်သူက obstruction ဖြစ်နေတယ် perforation ဖြစ်သလားမဖြစ်ဘူးလား perforation ဆိုလည်းဘယ်နာမှာ perforation ဖြစ်တယ် cause ကပါလေကျူမာလား diverticular လား appendix လားအဲ့ဒါတွေကို CT ကတော်တော်လေးကျွန်တော်တို့ပြောလို့ရပါတယ် ultrasound ကတော့အဓိကကတော့ appendicitis တွေမှာကလေးတွေမှာ CT မရိုက်ချင်ဘူးဆိုတော့ radiation dose များတဲ့အတွက်အဲ့မို့ ultrasound နဲ့ကြည့်တာရှိတယ်ဒီ female patient မှာတော့ pelvic organ ကတော့ultrasound နဲ့လည်းကြည့်နိုင်တယ်တို့ပေမဲ့ CT ကတော့ပိုကောင်းတယ်ကလေးတွေမှာတစ်ခါကျရင် ultrasound က inconclusive ဖြစ်ခဲ့ရင်ဆရာတို့ MRI တောင်းတယ်ဘာဆို radiation ကိုမြန်မြန်မပေးချင်ဘူးအဲ့တော့ဆရာတို့ကြည့်လိုက်မယ်ဆိုရင်ဒီမှာဆိုရင်ဒီ free gas under the diaphragm or diaphragm ပါပါလေးဆရာတို့ဒီမှာတွေ့နေရတယ်ဘယ်ဘက်မှာလဲရှိတယ်အဲ့တော့အဲ့ဒီမှာဆရာတို့ကတစ်ခုတည်းဆရာပြောချင်တာကတော့ဘယ်ဘက် diaphragm နဲ့ညာဘက် diaphragm ဆိုရင်ဒီဘက်က hard ရှိနေတဲ့အတွက်
left diaphragm က dome of the diaphragm ကနေတယ်နေတဲ့အတွက်ဆရာတို့ free gas ကိုကြည့်လိုက်လို့ညာဘက်မှာတွေ့ရင်ပိုပြီးတေချာတယ်ညာဘက်မှာမရှိဘဲနဲ့ဘယ်ဘက်မှာဒီဘက်ကဟာလိုဟာမျိုးကြည့်လိုက်မယ်ဆိုရင်ညာဘက်မှာမရှိဘူးဘယ်ဘက်မှာတော့ gas ကိုတွားတွေ့နေတယ်ဒါပေမဲ့ဒီ gas ကတော့ကြည့်နိုင်တော့သိတာတယ်တခါခါကျရင်ဒါပေမဲ့ x-ray ကတခါကျမသိတာဘူးဖြစ်ဒီမှာကတော့သူက power loop ရဲ့ pattern လေးရှိတဲ့အတွက်ဒါကတော့ splenic fracture ပေါ့နော်ကုန်လုံးက distance ဖြစ်ပြီးတော့ဖြစ်နေတာဒါ free gas under the diaphragm မဟုတ် left မှာတွေ့ပြီးညာဘက်မှာမရှိဘူးဆိုရင်အဲ့ဒါ free gas မဖြစ်ဖို့များတယ်ဒါတော့ x-ray ပေါ့ abdomen x-ray ရိုက်လိုက်တဲ့အခါမှာဒါက supine position ပေါ့ဘယ်ဘက်ကဟာက supine position supine position မှာကြီးလိုက်မယ်ဆိုရင်ဒါကတော့ small bowel ရဲ့ pattern တွေပေါ့နော်ဒီဒီ mucosa fold ကြောင့်constantina effect ဆိုတာကျတော့ဒီမှာဟို accordion လိုပဲဒီလိုမျိုးဟို what to walk ပေါ့ပတ်တန်တွေ့တယ်ဒီဘက်ကတော့ညာဘက်ကတော့ဆရာတော့ erect chest x-ray ဖြစ်တဲ့အတွက် multiple fluid level တွေပေါ့ step ladder pattern ဆိုတော့ multiple fluid level တွေ့တယ်ဒါက small bowel obstruction ကိုပြတယ် x-ray ပေါ့နော်ဒါပေမဲ့ညာဘက် erect position ကိုဆရာတို့ဒီမှာဆိုရင်တော့အင်္ဂလိပ်မှာဆိုရင်တော့မရိုက်ကြဘူးများတော့ပြပါဆိုတော့ပေပကပုံနဲ့ကြီးလိုက်ရင်ကိုဒါ obstruction မှန်းသိတယ်။ဒါရစရာဒီ rough idea ပေါ့နည်းနည်းလေးရှိမှာတုန်းကတော့ sepsis အမြဲမှာပြောခဲ့ဘူးလိမ့်မယ်ထင်တယ်။ဆရာတို့ patient တယောက်က sepsis နဲ့လာတယ်။ sepsis နဲ့လာတယ်။အဲ့ဒီမှာလည်း sepsis ဆိုတာဘာလဲဆိုတာဆရာနောက်မှာနည်းနည်းလေးနောက်က slide ခုမှာပြောမယ်။ sepsis နဲ့လာတယ်ဆိုရင်ဆရာတို့ကချက်ချင်းတော့မယ်ဟာ၃ခုရှိတယ်။သူ့ရှိရာ၃ခုယူမယ်။ပြီးတော့ blood culture အတွက်ကိုတက်တက်ယူရတယ်။ပြီးရင် blood ကိုပဲသူကတခြား test တွေအတွက်လုပ်တယ်။ lactate including lactate ပေါ့။ပြီးရင် urine ကိုယူပြီးတော့ urine culture ပို့တယ်။နောက်တစ်ခုကတော့ urine ကတော့ catheter ထည့်ထားပြီး urine output ကို monitor လုပ်ချင်လို့ဆိုတော့ day 3ပေါ့။ day 3ကတော့ sepsis နဲ့လာပြီးဆိုတော့ oxygen ချက်ချင်းပေးမယ်။ antibiotics ချက်ချင်းပေးမယ်။ IV fluid ပေးမယ်။အဲ့ဒါကချက်ချင်းလုပ်ရတဲ့ဟာပေါ့။အဲ့ management အနေနဲ့ကတော့အရင်ဆုံးလာတယ်ဆိုရင်လူနာကိုအရင်ဆုံး resuscitate လုပ်ဖို့လိုတယ်။အဲ့ဒီထုံးစံတိုင်းပေါ့ ABCDE နဲ့ resuscitate general management မှာကတော့ဆရာတို့ဘာလုပ်လဲဒီသူ့ကို diagnose ရပြီ peritonitis လည်းဖြစ်ပြီးဆိုရင်ဆရာတို့ကအမှ surgery ဘာညာလုပ်ဖို့လိုပြီးဆိုအရင်ဆုံးဘာလုပ်ရလဲဆို optimize the patient ပေါ့အဲ့အရင်ဆုံးကတော့လူနာတယောက်ကဟာအဆိုင်ပေါက်တယ်ဦးပေါက်တယ်ဆိုရင်ချက်ချင်းခွဲအခုနောက်ပိုင်းမှာဆရာတို့ကမခွဲပါဘူးလူနာကိုအရင်ဆုံး optimize လုပ်ရတယ်လူနာရဲ့ outcome ကွာတယ် optimize အရင်တနာကြီးနှစ်နာရီနောက်အချိန်ယူပြီးဆရာတို့လုပ်တယ်အဲ့ဒီမှာဘာတွေလုပ်လဲပြောင်းပြန် antibiotics ပေးမယ် prospectron ပေးမယ် energetic ကအရေးကြီးလို့ဆရာအနေနဲ့ပြထားတာနားတယ်လူနာကနားတဲ့ဟာကို energy ဆရာကောင်းကောင်းမပေးရင် pain ကြောင်ဆရာတို့က surgical ဒီဟို metabolic response toTrauma လိုဟာမျိုးပဲ metabolic response to pain ကတော်လေးဆိုရဲအဲ့တော့ multiple organ ထိနိုင်တဲ့အတွက် pain ကိုလည်းဆရာတို့တတ်နိုင်သမျှရသလောက်ရနိုင်တဲ့ resources တွေနဲ့အကုန်ပေးတယ်အဲ့တော့ PCA ဆိုတာ patient control energy ဆရာ epidural infusion တွေပေးတယ် fluid ကို fluid electrolyte ကို correct လုပ်တယ် organ နီးလိုအပ်လာမယ်ဆိုရင် organ support လုပ်တယ်အဲ့တော့ cardiac function မကောင်းဆိုရင်cardiac function ကို support လုပ်တယ် renal function လုပ်တယ် pulmonary လုပ်တယ် nutrition support ကတော့ acute မှာဆရာတို့ကချက်ချင်းမလုပ်ပေမဲ့ခွဲပြီးသွားပြီဆိုရင် nutrition နဲ့ support လိုနိုင်တဲ့လူဆိုရင်အစတည်းကဆရာတို့ပြင်ဆင်ပြီးတော့လုပ်တယ်အဲ့တော့ CVP line ထည့်တာထည့်ထားပြီးရင်အဲ့ဒီဟာနေမှာ nutrition နဲ့ support ကို post op မှာ immediately ဆရာတို့ပေးပါတယ် TPN တို့ဘာလို့ပေးတယ်ဘာလို့တကယ်လိုလာနိုင်တဲ့လူပါဇက်ကနေပြန်ပြီးစားဖို့မလွယ်နိုင်ဘူးလို့ဆရာတို့ထင်တယ်ဆိုအဲ့တော့ optimize လုပ်တဲ့ပြိုင်နေတဲ့အချိန်မှာကျတော့ monitor လုပ်တယ် monitor လုပ်တဲ့အခါကျရင်တော့ optimum ဒီ monitor လုပ်တဲ့အခါမှာလည်းဆရာတို့အဲ့မှာ scoring system တွေဆရာတို့လုပ်ကြတယ် Pearson နဲ့ Pearson score လို့ဆိုတာအဲ့ဒါကမခွဲခင်မှာတည်းကဆရာတို့လူနာကိုခွဲပြီးရင် mortality morbidity ဘယ်လောက်လောက်ရှိတယ်လဲဆိုတာကိုတွက်ပြီးတဲ့အခါကျရင်လူနာရှင်တယ်လဲဆရာတို့ဆွေးနွေးတယ်ဆွေးနွေးရတဲ့သဘောကတော့ဗာလဲဆိုတခါကျရင် person score လို့လိုက်လို့ mortality rate က 90% လောက်ရှိနေတယ်လူနာရဲ့
underlying medical problem เนี่ย ਨੇ ဆိုးတယ်ဆိုရင်တစ်ခါတစ်ခါကျရင်အသက်ကလည်းကြီးတယ်90တို့95တို့လာတယ်ဒီ comorbidity တွေလည်းအများကြီးရှိတယ် people ဆန်ကဘောဆန်စကိုလောက်လိုက်လို့ mortality ကလည်းတိတ်များတယ်ဆိုရင်တစ်ခါကျရင်ဆရာတို့က family နဲ့ discussion လုပ်ပြီးမခွဲတော့လူနာကိုပယ်လေးတစ်ပယ် comfortable ဖြစ်အောင်ပဲထားပြီးတော့ထားလိုက်တော့တယ်အဲ့တော့အဲ့ဒါတွေကတော့ဆရာတို့ပါလို့ရတယ်ဆို multi disciplinary ပေါ့အဓိကကတော့ ICU team เนี่ยဆရာတို့ discuss လုပ်ရတယ်ခွဲပြီးရင်ဒီ Luna ဒီ ICU bed လို့မလား HDU bed လို့မလားအဲ့တော့သူတို့ ਨੇ ဆွေးနွေးပြီးတော့သူတို့မှာရှိသလားမရှိဘူးလားဆေးရုံမှာရှိလားမရှိလားဆိုဆရာတို့တခါတည်းအဲ့မှာလုပ်ရတယ်တခါကျရင် Luna ဒီ post op မှာ ITU bed လိုတယ်လို့ဆရာတို့ယူဆထားရင်ကိုယ်မှာလည်း ITU bed မရှိရင်ဆရာတို့ကတခြားဆေးရုံအနေနဲ့စကားပြောရတယ်တခြားဆေးရုံအနေနဲ့စကားပြောပြီးရင်သူတို့ရှိမှခွဲမလားဆရာတို့ရှိမှခွဲပြီးတော့မှ transfer လုပ်မလားတခါကျရင်ဟိုဘက်ကစာကျင်ရတယ်သူတို့ရှိမှပဲခွဲပြီးတော့သူတို့ရှိမှပဲတခါလဲ ICU ကိုပို့ကျင်တယ်အချို့ကြတော့လည်းအာမဟုတ်ဘူးမင်းတို့ရှိမှခွဲပြီးတော့မှ ICU ငါတို့ရှိပို့အဲအဲ့ဒါမျိုးတွေကိုချိုပြီးတော့စီစဉ်ရတယ်ပေါ့နော်အဲအဲ့ဒါအရေးကြီးပါတယ်အဲ့တော့ specific management တွေကတော့ဆရာတို့ခုနဆရာပြောသားတဲ့ဟာပေါ့ Luna disease ကဘယ်လောက်ဆိုးနေလဲ image မှာပါပြထားတယ် Luna H ပေါ့နော်အဲ့မှာလည်းဆရာတို့က physiological age ကိုဆိုလိုပါတယ် chronological age ပေါ့မဟုတ်ဘူးတချို့90ဖြစ်ပေမဲ့ဒီမှာတော်တော်ကောင်းတဲ့လူတွေရှိတယ်အဲ့ခါကျတော့ဆရာတို့က physiological age mean လူနာရဲ့ age plus comorbidity တွေပေါ့အဲ့ဒါတွေကြည့်ပြီးတော့မှအဲဆရာတို့ဆုံးဖြတ်တယ်နောက်တစ်ခုကတော့လူနာနဲ့ family wish ပေါ့အဲ့ခါကျရင်လူနာမကွဲတော့ဘူးဒီတိုင်းပဲထားလိုက်ပါတော့သူပြောတဲ့လူရှိတယ်အဲ့တော့ watch and wait ဆိုတာကတော့ခုနအထူးပြ localized peritonitis appendix ဆိုပါလို့ဖြစ်တယ်။ဒါကြ appendix က localized appendicular abscess လေးနဲ့လာတယ်။အဲ့ခါကျရင်ဆရာ antibiotics ပေးပြီးတော့ image guided drain နဲ့ကုတာမျိုးတွေရှိတယ်။အဲ surgery လုပ်မယ်ဆိုရင်တော့ဆရာတို့က laparoscope နဲ့လုပ်တာရှိတယ်။ open လုပ်တာရှိတယ်။အဓိကကတော့ aim ကပါလဲဆိုရင်ဖြစ်နေတဲ့ cause ကို treat လုပ်မယ်။ပြီးရင် peritoneal lavage ကို seed peritoneal ကို seed ပြရတယ်။ဘာဆိုသူ့မှာ suture စီအများကြီးထွက်တယ်။အဲ့ဒီခါကျရင်တော့ဒီ normal saline တွေအများကြီးသုံးပြီးတော့ဆေးတယ်အရေးကြီးတာက gentle handling ပေါ့ gentle handling တေချာလုပ်ပြီးတော့လုပ်ရတယ်ဘာလို့ handling ကအဲ့ rap ဖြစ်တယ်ဆိုရင် post on a ids နဲ့လူနာကတော်တော်နဲ့ပြန်မကောင်းတဲ့ခါကျမစားနိုင်ဘူးဒီပြန်ပြီးတော့အစာကျွေးလို့မရဘူး gi tract ကနေပြီးတော့ already ပြန်ပေးလို့မရတဲ့ခါကျရင်ဒီခါကျရင်ဆရာတို့ကအများကြီးဒီ total parenteral nutrition နေပေါ့နော် total parenteral nutrition နေပေးရတယ်ပေးရတဲ့အခါကျရင် total parenteral nutrition ကကောင်းပါတယ်လူအပ်လာရင်တော့ဒါပေမဲ့သူ့မှာလည်း complication တွေအများကြီးရှိတဲ့အတွက်ဆရာတို့ကအဲ့ဒါကိုတော်တော်လေးသတိထားပြီးတော့လုပ်ရတယ်ပေါ့အဲ့တော့ဆရာ multi disciplinary team discussion ဆိုတာကတော့အဲ့ဒါခုနပြောသွားတယ်ဟာပေါ့နော်ကလေးဆိုလဲကလေးဆရာဝင်နဲ့ဆရာတို့ since discuss လုပ်ရတယ်အဲ gynecologist ဆိုလဲ gynecologist နဲ့ discuss လုပ်ပြီးတော့လုပ်ကြရတယ်complication နေနေရအောင်ဆရာတို့ systemic complication နေနေရခုနဆရာပြောတဲ့ systemic inflammatory response syndrome ဒါမှဆရာညာဘက်မှာပြထားတယ်အဲ systemic SIRS ရပြီဆိုရင်အဲ့ဒီ2 or more ဆိုရင်ဆရာတို့ SIRS လို့ဆရာတို့ယူဆတယ်အဲ့ဒါ SIRS ကတော့ဆရာတို့ကခုနပြောတဲ့ infectionour perforation to appendicitis to perforation နဲ့လာမှာမဟုတ်ဘူး translocation ကြောင့်ဖြစ်တဲ့ pancreatitis တို့ဘာလို့မှလည်း SIRS ရနိုင်တယ်အဲ့ဒီကနေမှ septic shock ဝင်လာတယ် septicemia ဒီကြားထဲမှာတော့ဒီ SIRS ပြီးရင် sepsis ဆိုရင် severe sepsis ဆိုတာလည်းလာပြီးရင် septicemic shock ဆိုတာလာပြီးရင် multiple organ dysfunction syndrome MODS ဆိုတာလာပြီးရင်သိနိုင်တယ်အတွင်းမှာတော့ ILS ဖြစ်မယ် residual abscess တွေဖြစ်မယ် mass တွေဖြစ်မယ်အဲ infection သိဆိုရင်ခါကြမ်း portal circulation နဲ့ infection ဝင်ပြီး liver abscess တွေဖြစ်မယ်အဲ long term ကတော့ adhesion ဖြစ်ပြီးတော့ adhesion pain လို့ adhesion ကြောင့် small bowel obstruction လို့လာနိုင်တာဒါက bacterial peritonitis နဲ့ peritonitis over special peritonitis တွေကတော့ဆရာတို့ရှိတာဘိုင်းကြီးပေါက်လို့fine leakage ရှောင်ရတာရှိတယ် spontaneous bacterial peritonitis ဆိုတာရှိတယ် primary pneumococcal peritonitis ရှိတယ် tuberculosis ရှိတယ် familial peritonitis ဆိုတာဒါဆရာ briefly ပြောတော့မယ် fine peritonitis ဆိုတာပုံမှန်ကြည့်တာအတိုင်းပဲပုံမှန်ပါတဲ့အတိုင်းပဲဆရာတို့ gallbladder surgery လုပ်ကြတယ်
။ငမ်းဖြစ်တဲ့ case ပေါ့။ဩကောဘလာဒီ surgery လုပ်တယ် laparoscope open လုပ်တယ်ဒီမှာချီတယ် cyst တက်ကိုချီတယ်။အဲ decision လုပ်ရင်းနဲ့ CBD ပောက်တာမသိလိုက်ဘူး။ဆိုတော့ hepatitis တက်ပောက်တာမသိလိုက်ဘူး။အဲ့ဒီကနေပိုင်းလိရတယ်။အားကြရင်ချီထားတာတို့ clip လုပ်တာတို့ပြုတ်ကြပြီးတော့ရတာဖြစ်တယ်။အဲ့တော့တခါကျရင်ဒီ stomach surgery ဒီကနေပြီးတော့ leakage ရတာရှိတယ်။ Now ERCP လုပ်တယ်ERCP ဆိုတာကတော့ဒီ CP stone ကိုပေါက် remove လုပ်ရင်းနဲ့ပေါက်တာ၄ရှိတယ်။အဲတော့ gallbladder perforation နဲ့ဖြစ်နိုင်တယ်။ severe gallbladder infection ရပြီးကိုယ်လေး cystite တစ်ခါနေပေါက်တာ၄ရှိတယ်။အဲတော့ပေါက်တဲ့ဟာတွေမှာလည်းကျွန်တော်ပြော localize ဖြစ်နိုင်တယ်လို့ generalize ဖြစ်နိုင်တယ် depends on the localization process block ကောင်းတဲ့ပုံမှာမူတည်ပြီးတော့အဲတော့ normally buying က normal buying က sterile ဖြစ်တဲ့အတွက်အခါကျရင် sterile peritonitis ဆိုရတယ်။ဒါပေမဲ့ very rare ပါများသောဖြင့် infection ကြောင့်ဖြစ်တာများတယ်။အဲတော့ general and localized symptom တွေဆရာကပြောထားတဲ့အတိုင်းနေရမယ်။ဒီ biliary tree မှာဖြစ်တယ်ဆိုရင်တော့ extra signs and symptom တော့ jaundice နဲ့လာမယ်။ deranged liver function test နဲ့လာမယ်။အဲ treatment ကတော့ localized ဆိုရင် percutaneous drain လုပ်လို့ရတယ်။အဲတပြိုင်တည်းထဲမှာ CBD injury ဆိုရင်တော့ဆရာတို့ ERCP ထဲမှာ stent ERCP လုပ်ပြီး stent ထည့်ထားတယ်။ surgery ကတော့ laparoscope နဲ့ wash out လုပ်မလား open wash out လုပ်လားပြီးရင် definitive surgical treatment ဆိုတာ CBD injury တွေရပြီဆိုရင်တော့ဆရာတို့များသောအားဖြင့်ဒီ biliary tree နဲ့ intestine နဲ့ကို join လုပ်ပေးရတယ် the definitive treatment တွေလုပ်ရတယ်ပေါ့နော်ဒါတွေကတော့နောက်ပိုင်းကျတော့ဒီဟာတွေတင်တဲ့အခါကျရင်အသေးစိတ်ပြပြောမှာပေါ့ spontaneous bacterial peritonitis ကျတော့ဆရာတို့အဓိကတော့ cirrhosis ကြောင့်ဖြစ်တဲ့ ascites တွေမှာ infection ရတဲ့အားတွေပေါ့သူ့ရဲ့ symptom တွေကလည်းအတူတူပဲဒီ peritonitis ရဲ့ symptom တွေပဲတို့ပြင်မဲ့ cirrhosis ရဲ့ symptom တွေပါတွဲနေတာပေါ့သူက liver function test deranged ဖြစ်မယ်အဲတော့ hepatorenal syndrome ဆိုတာ liver ဒီ cirrhosis patient တွေမှာ renal function impairment ဖြစ်တဲ့အတွက် renal function impairment တွေတရတယ် encephalopathy symptom တွေရမယ် varices နဲ့ GI bleed တွေရအဲတော့ဒါကို cirrhosis ဖြစ်တဲ့ patient မှာ peritonitis symptom လေးတွေစပြီးတော့ mild symptom လေးတွေရလာပြီဆိုတာနဲ့ peritonitis မှာဒီ ascites ကို tap လုပ်ပြီးတော့ကာချာပို့ပါတယ်အဲ့တော့ ascites tap လုပ်ပြီးကာချာပို့ရင် neutrophil 250 per cubic millimeter ဆိုရင် cubic millimeter ဆိုရင် cyanide diagnosis လုပ်လို့ရတယ်အထူးသဖြင့် gram negative e coli နေနဲ့ gram positive strep to enterococcus တို့ကြောင့်လည်းဖြစ်တယ်antibiotic ပေးရင်အရေးကြီးတာကသူက third generation cephalosporin ကိုပေးရတယ်။တခြား alternative ကတော့ gomocyclat နဲ့ quinolone လုံးပေးလို့ရတယ်။ဒါပေမဲ့ aminoglycoside ကို site gentamicin လို့ပါလို့မပေးရဘူး။ဘာလို့လဲ renal toxicity ရှိတဲ့အတွက်ဖြစ်တယ်။ဆိုတော့ management ကတော့အတူတူပဲ။အဲတခြား supportive management ကတော့သူနဲ့ပတ်သက်ပြီးဖြစ်လာတဲ့ GI bleeding ကို treat လုပ်တာတို့ albumin နဲ့လို့ treat လုပ်တာတို့ albumin ကို replace လုပ်တာတို့အဲ့ဒါတွေလေ primary pneumococcal ကြတော့ကလေးတွေမှာဖြစ်တာများတယ်အဲလူကြီးမှာလည်းဖြစ်တော့ဖြစ်နိုင်တယ်ဒါပေမဲ့ primary pneumococcal peritonitis ဆိုတာတခြားအနေနဲ့မတူတာသူ temperature တအား high ဖြစ်တယ် 39 and above ဖြစ်တယ်ဒါမှမဟုတ် 39 and above ဆိုရင်သူကကလေးတွေမှာဒီ appendicitis လို့ပါတို့ဖြစ် chance နည်းသွားတာပေါ့အဲတော့သူက vomiting နဲ့လာတယ်ခင်ဗျားသဖြင့်ကလေး vomiting နဲ့လာတယ် diarrhea နဲ့လာတယ်frequency နဲ့လာတယ်။ညာသဖြင့် frequency တို့ diarrhea တို့က pelvic peritonitis severe pelvic peritonitis ဆိုရင်တော့ diarrhea တို့ frequency တို့နဲ့လာတာများတယ်။ပြီးရင် generalized peritonitis symptoms ကတော့သူက perforated viscus လောက်တိတ်မဆိုးတော့သူ့မှာကြတော့ white cell count က very high over 30ဖြစ်တယ်။ over 30ဖြစ်တဲ့အတွက် appendicitis ဖြစ်ဖို့ chance နည်းတယ်သူက so appendicitis က over 30,000 ဖြစ်ဖို့နည်းတယ်အဲ diagnostic tab လုပ်မယ်ဆိုရင်လည်း tab လုပ်ကြည့်ရင်ဒါ underlying cirrhosis ကြီး tab လုပ်ပြီးတော့ diagnose လုပ်လို့ရတယ် treatment ကတော့တခြား treatment တွေနဲ့အတူတူပဲ antibiotics ပေးမယ် fluid electrolyte correction လုပ်မယ်အဲ cirrhosis မရှိဘူးဆိုအားလေး surgery နဲ့ wash out လုပ်လို့ရတယ် tuberculosis ကတော့ဗမာပြည်မှာပိုးတယ်ဒီ poor countries တွေပေါ့ developing country တွေမှာဆိုရင် TB ကပေါ်တယ်ဒါပေမဲ့အခု developed country တွေမှာလည်းသူက migration တွေနဲ့ဒီအစရပါလာတာရှိလို့လို့ပဲ AIDS ဖြစ်တဲ့လူတွေမှာ tuberculosis peritonitis ဖြစ်နိုင်တယ်အဲ့တော့ tuberculosis peritonitis က
extra pulmonary TB တွေရဲ့ 11% က peritoneum ထဲမှာဖြစ်တယ်ဖြစ်တဲ့အခါကျရင်သူက peritoneum ကြီးမှာပဲဖြစ်တယ် miliary tubercle တွေ deposit တွေဖြစ်တာမျိုးရှိတယ်လို့ပဲ ileocecal mass တွေနဲ့လာတာရှိနိုင်တယ်လို့ solid organ TB တွေလည်းလာတာရှိတယ်ဆရာပမာပြမလုပ်ခဲ့တော့ဆိုသူခုတွေ့တယ် spleen မှာ TB ဖြစ်တယ်ပြေကဘူးလေ။တော့အဲ့ TB ဆိုတဲ့ TB ရဲ့ symptom တွေပေါ့နော်။အဓိကကတော့ TB ရဲ့ symptoms တွေနဲ့လာမယ်။ ascites fluid မှာသူ့ရဲ့ particular features တွေရှိတယ်။ဆရာကပြထားတယ်။ဆရာသေးစိတ်တော့မပြောတော့ဘူး။အဲ့တော့ultrasound ရိုက်မယ် CT ရိုက်မယ်ဆိုရင်လည်းသူ့မှာ peritoneal thickening လို့ mesenteric thickening လို့ limb clearing အများကြီးတွေ့မယ်။အဲ့တော့သူ့ရဲ့ treatment က surgery က intestinal obstruction တို့ mask က dissolve မဖြစ်မှာပဲဆရာတို့လုပ်တယ် obstruction ဖြစ်နေမှာလုပ်တယ်အဓိကတော့ anti TB treatment နဲ့ nutritional support ပေါ့ anti TB treatment ပေးလိုက်တယ်ဆိုတာနဲ့သူကမြန်မြန်ကောင်းပါတယ် family mediterranean fever ဆိုတာကတော့ဆရာတို့တခါမတွေ့ဘူးသူက arab ဒီ armenian နဲ့ jewish တွေမှာဖြစ်တယ်family tendency ရှိတယ်သူက periodic peritonitis ဆိုခဏခဏဖြစ်တယ်ဖြစ်လိုက်ကြောက်သွားလိုက်ပြန်ဖြစ်လာလိုက်သူကဒီ regular interval လေးနဲ့ဖြစ်နေတတ်တယ်သူကဘာကြောင့်ဖြစ်လဲဆိုတော့သူကအဲ့ family ရဲ့ mediterranean gene ဆိုတာ mediterranean fever gene ဆိုတာရှိတယ်အဲ့ဒီ gene mutation ကြောင့်ဖြစ်တာ MEFB gene လို့ခေါ်တယ်အဲခလေးတွေမှာအဖြစ်များတယ်main clinic မှာပုံပြီးဖြစ်များ 2:1 ဖြစ်တယ်။အဲ့တော့ तू ကဒီ abdominal pain လာမယ် tenderness လာမယ် polymorph leukocytosis လာမယ်ခါကြံ chest to joint pain လို့လာမယ် 24-72 hour လာအလိုလို complete remission ရသွားတတ်တယ်။အဲ့တော့ regular interval နဲ့ပြန်ပြန်လာတတ်တယ်။ तू ကြတော့အဲ့ဒီကောင်ကို diagnosis ရရင် तू ကတော့ဒီ gene test တွေပါလုံးဝရတာပေါ့နော်။လုပ်ပြီးတဲ့ခါကျရင်တော့တတ်နိုင်တယ်များ तू ကဆရာတို့က surgery ကိုမလုပ်ဘူး။ကိုချီစင်းပေးရင်ကောင်းတယ်လို့ပြောတယ်ကိုချီစင်းဆိုတော့ကောက်မှသုံးတဲ့ဆေးပေါ့အဲဆာဂျရီလုပ်ရင်လည်းကဘာတွေ့တယ်ဆိုတော့အများသောအားဖြင့် spleen နဲ့ gallbladder ပတ်လည်မှာ around the spleen and gallbladder မှာ inflammation ရှိတယ်ဒါပေမဲ့အထဲထဲမှာ inflammation မရှိဘဲအပြင်မှာပဲ inflammation ရှိတယ်လို့ပြောတယ်ဆရာလည်းဒါ theory ပဲတည်းမတွေ့ဘူးပေါ့နော်အဲအဲ့ဒါကတော့ဆရာတို့အခုပြောချင်တဲ့ဒီ peritonitis topic ပေါ့နော်အဲတော့ thank you very much for listening ပါအချိန်လေးပြည့်ပြီတဲ့Okay. Any questions? Shit. Ma, 11 to 11. Postsend school, so like I said, I'm a piat hard, really. I said, slide my piat hard, eh? Postsend school, so like the physiology and operated severity school for enumeration of mortalities, right? Yeah, အဲ့ဒီမှာတဲ့ Boston School ကိုဆရာ Physiology and Operative Severity School for Enumeration of Mortality ဆိုတာ Mortality ဘယ်လောက်များတယ်လဲ Morbidity ဘယ်လောက်များလဲဆိုတာဆရာတို့မသိခင်ဟုတ်တော့မခွဲခင်မှာဆရာတို့အဲ့ဒီ School ကိုလောက်တယ်ပြီးတော့မှအဲ့ဒီ School အရဒီနား Management ပေါ့ Family နဲ့ Discuss လုပ်ပြီးတော့ပြောတာlines ဆိုတာကဆရာတို့ peripheral line ကိုပြောတာ peripheral and intra peripheral intravenous central catheter ပေါ့ဆိုတော့ thick line ဆိုတာက CVP line ကို neck မှာထည့်တာမဟုတ်ဘဲနဲ့ဆရာတို့ neck မှာထည့်တာပေါ့ neck မှာထည့်တဲ့ဟာကအထူးဖြစ်ကတော့ thick line က central line ထက်စာရင်နည်းနည်းလေး septicemia infection ရခဲ့ရင်နည်းနည်းလေးသူကနည်းနည်းတော့တယ်ပါဆိုတော့ elbow ကနေထည့်ပြီးတော့သူက long catheter ထည့်ထားပြီးတော့ဆရာတို့အဲ့ဒါ nutrition ကတော့ဆရာတို့ peripheral nutrition ပေါ့ parenteral nutrition ပေးလို့ရတယ်အဲနောက်တစ်ခုကဆရာတို့ဗာမိထားလဲအဲဆရာဟော when can we stop conservative management how can we detect the resolution of the metastasis
the conservative management or conservative management လို့ ਇਹਨੇ monitor လောက်တာ ပေါ့ ဆရာ တို့ monitor လောက်တယ် ဆိုတာက lunary ရဲ့ general symptoms and signs plus ဆရာ တို့ observation တွေ ကြည့်တယ် heart rate respiration rate temperature the pain ထဲ မှာ ဆရာ တို့က blood investigation တွေ လုပ်တယ် white cell count တက် လာတာ ကျန် သွားလား CRP ဘယ်လို နေလဲ lead date ဘယ်လို နေလဲ ပေါ့ multi ပြီးတော့ lunar က မသက်တာဘူး ပိုဆိုးလာတယ် ဆရာ တို့ အဲ့ဒါ ဆိုရင်တော့ ဆရာ တို့က ခွဲမယ် မခွဲဘူး ဆုံးဖြတ်တာ ပေါ့နော် Now the cooler meet how is yeah can peritonitis seen in aortic aneurysm rupture and how they different from other aortic aneurysm ga siaro purely blood intraperitoneal bleeding ya le so yin peritonitis ya bu peritonitis symptom me ya u mya twa de aortic aneurysm lo ha myo ma so peritonitis ကိုတွေ့ကိုမတွေ့နိုင်ဘူး။ဘာလို့လဲ tonight aortic aneurysm rupture ရပြီဆိုရင် abdomen distension နဲ့ဘာလို့ lunar shock တက်လာ။ hypovolemic shock ပေါ့။ hypovolemic shock နဲ့ရ။ဘာလို့ peritonitis လို့ generalize ပေးလို့ရတယ်ဒါပေမဲ့ tenderness ပညာသိပြီးတော့မရှိဘူး။ The hound of a fish huge Curtis syndrome and appendicitis.that she got this fish syndrome so that right upper quadrant mana the nya ba na yu au mana appendicitis ka right ilia fossa mana la do bi me le appendicitis ma right ilia right upper quadrant ma na nai le be lo ha myo ma ka ja retrocecal appendicitis ka တိတ်ပြီးရှည်တဲ့ appendicitis ဆရာတို့တွေ့ဘူးလေ appendix ကြီးကတိတ်ရှည်ပြီးတော့ retro cycle ကိုအပေါ်ကိုတက်နေတာမျိုးရှိတယ်။အဲ့ဒီခါမှလည်း right upper quadrant pain ရတတ်တယ်။ဒါမဲ့ရှားပါတယ်။ How differentiate gutting and rigidity is very good question မှာအဲ့ဒါကတော့ဆရာတို့တော့တက်ပြီးပါတယ်ဘင်းတို့သင်ခွဲဘူးလိမ့်မယ်ထင်တယ်။ gutting ဆိုတော့ lunar ကဂတ်လုထားတာ။ဂတ်လုထားတဲ့ခါကျရင် lunar ကို distract လုပ်ပြီးဟိုပြောကြည့်ပြီးတော့စကားပြောပြီးတော့ဆန်းလို့ရတယ်။ခါကျလူနာကိုရှော့ခိုင်းလို့ရတယ်ခါကျလူနာ relax လုပ်ထားပါဆိုရင် तू relax လုပ်လိုက်ရင်ခါတင်းပြောက်သွားတယ်ခါကျရင်လည်းခါကျလူနာကို distract လုပ်ပြီးဟိုပြောဒီပြောနဲ့ကလေးတွေဆိုသူတို့တွေဆက်လာစကားလေးတွေပြောပြီးတော့ဆန်းတဲ့ခါကျရင်အဲ cutting ဆိုရင် तू ကပြန်ပြီးတော့ဟိုကပြော relax ဖြစ်သွားတယ်ဆိုရင်ဆရာကဒီဟိုကဟို cutting ဆိုရင် तू ပြောက်တာပေါ့ဆန်းလို့ရတယ် rigidity ကြတော့ तू ကလူနာနဲ့ရှော့လို့မရဘူး distract လည်းလုပ်လို့မရဘူး rigid ကိုပြင်တာအဲ့တော့ rigidity ကိုဆရာတို့ကဒီ junior နဲ့ asa perforation မှာ rigidity ရတဲ့ stage တစ်ခုရှိတယ်ဆရာတို့ junior နဲ့ perforation မှာဆရာတို့ stage သုံးခုရှိတယ် number 1က chemical peritonitis ဆိုတာစပေါက်ခါတာမှာ acid တွေထွက်လာတဲ့အခါကျတော့သူက the phase of chemical peritonitis or the gag go bone like rigidity ya le ai ha myo ta ka san mi rigidity wo ma me yo the gag go ta ka tit ta pya yi wo san ya lo ai lu myo be twa rigidity ya tu a ma ma yi pyin ni me san la yin luna go block distract lou lou luna go block relax lou khain khain ma yo is erect chest x-ray same chest x-ray pe chest x-ray yes the same erect chest x-ray ဆိုတာ chest x-ray ကိုအဲ PA view ရိုက်တယ်ဆိုပေမဲ့ erect chest x-ray ကြာ AB view ကိုရိုက်တယ်နောက်ကနေမြင်ရတယ်ရှေ့ကနေရိုက်တယ်အဲ့ဒါမှ तू က gas ကိုပုံမြင်တယ်လို့ပြောတယ် how do supine abdomen x-ray supine x-ray ကတော့ supine ကိုရိုက်တာပဲ luna ကိုပက်လက်ရိုက်အိတ်ထားပြီးတော့ x-ray ရိုက်တာ what criteria for obstruction in x-raywhat criteria for obstruction in x-ray obstruction ya raw na sia pya tha de x-ray ma obstruction shi mi shi ya raw dilatation bon lo dilatation ma le sia ro ga the size of the small bowel ko pyo ja de da mae sia ro ai ha ko taip pi do size ne taip pi do pyo le pyo tha ma shi bu mya mya taw pye small bowel loop ga multiple loops de phit ni de dilatationdilated bowel loop အများကြီးဖြစ်နေတယ် clinically လဲ obstruction ရှိနေတယ်ဆိုရင်ဆရာတို့ကဒါ obstruction လို့ပဲ diagnose လုပ်ပေးရတယ်ဒါပေမဲ့လည်း abdomen x-ray ဒီ
diagnose က obstruction လို့ပဲပြောလို့ရတယ်ဘာ obstruction ဖြစ်လဲဆိုတော့ပြောရခဲ့တယ်ဒါပေမဲ့ obstruction မှာတုန်းကပြီးခဲ့တဲ့ week တုန်းကဆရာတင်သွားဆရာတယောက်တင်သွားတဲ့ဟာမှာ obstruction မှာမြင်နိုင်တာရှိတယ်ဘယ်လိုလဲဆိုဒီ calcifying gallstone ပေါ့ခါကြရင် gallstone က calcifying ဖြစ်နေတယ်ဆိုရင်အဲ့ဒီကောင်ကြောင့်ပိတ်တဲ့ကောင်ဆိုရင်ခါကြရင်မြင်ရတယ် abdomen x-ray မှာ plain x-ray မှာဒါပေမဲ့obstruction နေမှာဆရာတို့ဒီမှာဆိုစီတီပဲလောက်ပါတယ်စီတီလောက်ချင်းအဖြစ်ဘယ်နေရာမှာပိတ်လဲ small bowel ပိတ်လားဘယ် level မှာပိတ်လဲ large bowel ပိတ်တာလားဘယ် level မှာပိတ်တာလဲ perforation နဲ့ obstruction နဲ့တွဲနေသလား cause ကဘာလဲအဲ့ဒါကြီးအကုန်လုံးပြောလို့ရတယ် please explain more analgesic drugs used in IV PCA epidural intrusion ဟောဒါကတော့ဒီ IV ကတော့ဆရာတို့ကလူနာတယောက်က bacterial peritonitis နဲ့လာတယ်နော်ပါဇက်ကလည်းကျွေးလို့မရဘူးဥမာခွဲတော့မယ်ဆိုရင်နေပိုင်မောက်လောက်ရတယ်ဆိုရင်ဆရာတို့ IV ပေးပါတယ် PCA ကတော့ post-op မှာတုံးတာ post-op မှာ patient control energy ဆရာတို့ဒီမှာအများကြီးတုံးတယ်ဘာလို့ဆိုတော့လူနာကလူနာကိုသူကဒီ morphine နဲ့ morphine ပေါ့တစ်ခါကျန် morphine တစ်ခုတည်းတုံးတယ်တစ်ခါကျန် morphine နဲ့တခြားတွဲတာတွေရှိတယ်အဲ့ဒါကိုဆရာတို့က drip line ထဲမှာထည့်ထားပြီးတော့သူက machine လေးရှိတယ်ဆရာတို့ကအဲ့ဒီကောင်လေလူနာကိုဘတ်တန်လေးပေးထားတယ်လူနာနားတိုင်းနားတိုင်းမှာသူကနှိပ်လိုက်တာဒါမင်းလေလူကနားတိုင်းတော့နှိပ်လို့နားတိုင်းနှိပ်လို့ရတယ်ဆိုပေမဲ့သူက lock out interval တွေရှိတယ်5မိနစ်တစ်ခါပဲနှိပ်လို့ရတယ်ဟာမျိုးရှိတယ်သူကတစ်ခါနှုတ်ပြီးလို့သူက5မိနစ်တော့မှနှိပ်လို့မရဘူးသူကအဲ့ဒါတွေကိုအကုန်လုံး setting လုပ်တာအဲ့တော့တပေါ်ကဘာလဲဆိုတော့လူနာရဲ့ requirement ပေါ်မူတည်ပြီးတော့လူနာကသူ့မှာသူနာတယ်ဆိုနှိပ်လို့ရတယ်။ဘာကြောင့်မဟုတ်ရင်ဒီ PCA မရှိရင်သူကလူနာကနာနိုင်ပါလို့ဆိုရင်ဘယ်လေးတီးပြီးတော့မှ NAS ကိုခေါ်ရတယ်။ NAS ကအားရင်လာမယ်ချက်ချင်းလာမယ်မအားရင်ချက်ချင်းမလာဘူး။ချက်ချင်းမလာရတဲ့လူနာနာနေတဲ့အချိန်မှာ pain energy ဆရာကချက်ချင်းမရနိုင်။မရနိုင်တဲ့အတွက်လူနာ pain ကိုခံစားရတယ်။ခံစားရတဲ့ပြောရတယ် body ကနေ response လုပ်တာဒီအများကြီးဖြစ်လာတဲ့အတွက်သူကဒီPCA ကလူနာဒီအရမ်းနာတဲ့နာနိုင်တဲ့လူနာမျိုးဆိုဆရာတို့ PCA တင်တယ်။အဲ့ဒါကလည်းဆရာတို့ clinician decision ပေါ့။လူနာရဲ့အပေါ်မှာမူတည်ပြီးတော့လုပ်တာ။ epidural infusion ဆိုတာကတော့အဲ့ဒါလေဒီဒါကြောင့်မလို့ဆရာကဒီ collaborate with the ICU team ဆိုတာအဲ့ဒါ ICU team ကလည်းဒီလူနာဒီခွဲပြီးရင်သူကစာချုပ်ကိုမေးတယ်မင်းတို့ဘာလုပ်မှာလဲ။laparoscope လုပ်ရင်သိမနာဘာဆိုတော့သူကဒီ surgical incision ကသိပြီးတော့မကြည့်ဘူး open လုပ်ပြီးဆိုရင်ဘယ်လောက်ထိခွဲမှာလဲဆိုတာလားခါကျရင်အာမေဘူးငါတို့ကဘယ်လောက်ကလေးပဲခွင့်နိုင်တယ်ဘယ်လောက်လောက်ဆိုရတယ်ဒါမှမဟုတ်ဘယ်ဟာမင်း sphincter နဲ့နေပြီးတော့ sphincter နဲ့နေပြီးတော့ဒီ sensitive view ပြီးအထိကိုကြီးနိုင်တယ်ဘာညာဆိုဆရာတို့ကအဲ့လောက်ထိသူ့ကိုဟင်ပေးထားလိုက်ပြီးဆိုရင်သူက post of pain control ကို epidural catheter ထည့်ထားလိုက်တယ်ထည့်ပြီး epidural catheter နဲ့ infusion ပေးနေလို့ရတယ်infusion ပေးထားခြင်းအပြင်လူနာပိအရန်တက်တာ how do peritoneal lavage and drainage peritoneal lavage ဆိုတာကတော့ဆရာတို့ခွဲဖြီးပြီဆိုရင်ခွဲပြီးလို့ဆရာတို့ကမှ perforation ပေါက်တယ်ဆိုတော့ပေါက်တာကိုဖြာပြီးခွဲထုတ်ရမယ်ဟာခွဲထုတ်ပြီးဆိုသူကလူနာပြောတယ် peritonitis မှာဒီထဲမှာ exudate တွေနဲ့တခါလေပြည်တွေနဲ့ pus တွေနဲ့ဖြစ်နေတဲ့ဟောင်း normal saline နဲ့ဆေးရတယ်ဆေးချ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 ဆေးတာမှသူကတခါလေ clear ဖြစ်သွားအောင်ဆေးရတယ်save ida ne drainage ကိုဘယ်လိုထည့်လဲဆိုတာလည်းဘယ်နေရာမှာပောက်ပြီးဘယ်နေရာမှာအေးပြန်စုနိုင်လဲပုံမှာမူတည်ပြီးတော့ဥပမာဆရာတို့ DU perforation ပေါ့နော် peptic ulcer perforation ဆိုဆရာတို့က subpeptic pouch ထဲမှာ drain ထည့်ပေးတယ်။ဒါမှမဟုတ် appendix abscess ပေါက်လေ appendix ကနေဖြစ်တယ်ဆိုရင်ဆရာတို့က appendix နားမှာထည့်ခြင်းထည့်ပေးမထည့်ရင် pelvis ထဲမှာ drainage ထည့်ပေးတယ်။ခါကျရင် drainage ကတစ်ခုပဲထည့်တယ်လို့ပဲခါကျရင်နှစ်ချောင်းလုံးလုံးထည့်တာလည်းရှိတယ်။ခါကျရင်ဒီကဲကိုအများကြီးတခါလေဒီ four quadrant positive ရှိနေပြီဆိုရင်ဒီကကြံဆရာတို့ drain တစ်ခုကို liver ရဲ့အပေါ်ဘက် subphrenic space မှာထည့်တယ် liver ရဲ့အောက်မှာ subhepatic space တစ်ခုမှာထည့်တယ်ဒီကကြံ pelvic ထဲမှာတစ်ခုပြီးသုံးလေးချောင်းထည့်တာလည်းရှိတယ် so when can we start conservative management ဆရာကနားတာပြောပြီး conservative management patient monitoring က very important ပါ monitoring မှာပထမတည်းရဲ့လောက်ကြည့်တယ်ဟာသူက improve ဖြစ်လာလားမဖြစ်လာဘူးလားဆိုတော့ကြည့်ပြီးတော့မှလူနာရဲ့ပုံမှန်မူတည်တယ်နောက် clinician decision ပေါ့အဲ့ဒါတော့အတိအကျပြောလို့မရဘူး temperitonitis scene ရောတဲ့ neurosis ဒါဆရာကနားပြောပြီးပြီ blood က star line ဖြစ်တဲ့အတွက်များသောအားဖြင့်ဒီကောင်လေးကပိန်နေလာတယ်ဆိုပေမဲ့ peritonitis လို့ဖိမျိုးမဟုတ်ဘူး။နောက်တစ်ခုက sepsis symptom တွေမရှိဘူးပေါ့။
Yeah, that we do a valley skin, the bleeding young yard hypovolemic shock. Aortic aneurysm are a shock that we lie. Can peritonitis occur due to virus cause? Sara viral peritonitis akam jabu. Can we describe good surgery books for theory and clinical examination? Can we see your reference to theory and clinical examination? Sara Bamadi Maro Yale Yabule Luerara Bailey and Love. Bailey and Love ne clinical examination are a shallow hematan bailila. Eddie Pachara Miara Belly. In order to chance, I'll be playing a corner with Amit. The Bailey and Love character of Homer. To an anatomy, physiology, Ulepian, Saraguna, Pyogrua, Fanchini, Pianame, Pathology, Piame, surgical treatment, Bono, the two chapter in the surgery who round step by step, Pyogra, she did not go out of history of the problem. History. Who you know, blue locale, a group blue locale, now surgeons, the biography, the papai, and a billion in love car, totally Collins. When appendicitis irritates locally, the pain is localized, but can it be presented with vague pain? Okay, vague pain, Sulaga. Appendicitis car, sabi swing, appendicitis subpipi swing, appendicitis yaw me swing, see a guna biodrupe, visceral. Peritoneal irritation pitted with sanara pemanales or peri umbilicus manare. Chet the wine, my sabio nai. Nara libido ma tuga. Right idea for sabio, veroma yale, so I did localized peritonitis for pride peritonean kutabi irritate lobis roma. Right idea for sabi manai. I change out of right idea for sabi the spovi severe pitted with umbilicus aroma she the pain up yatwai. Any pain will material. And I jump with a shifting pain. Pain are going to shift it. But I'm not originally a machine over there. Right idea for South Yodwara. See, I'm not pure to a DU perforation. I don't want a migratory pain. Do a sub out of a epicus free and about a year at Valade. Miala a sub happy day box table yoga. Yoga and a bit of a house and a right paragolic at Dani. If your question get unanswered due to time restraint, okay. So any questions? Family and Mediterranean fever, a few case history at the main point. I was like, oh, that's good. Can you explain SNIs to MODS sequence? And I got a good, pure look, a good, pure chain the Yamamo. Bazo, the Eddie House, Septicemia, I don't want to know a lot of Sarah Mamido. I mean, Matanga, who, so you know, and I live with a copy and video. Sarah, then let you have a pian thing in Kaume Tene. What is TPN and PPN? So the TPNs are total parenteral nutrition, totally low orally, bama, mapia, and do a central line. So PPNs are peripheral parenteral nutrition. So I'm going to be a big line at PDHAU. What blows for a trial antibiotic should give it? Saradimaha peritonitis ne lare, sepsis ne lare, so blows for a trial antibiotic, so Saradima tona miarabano. Penicillin allergy, material loosing, shall go mousy clap. Amount a co mousy clap go down there, co mousy clap, metro, gentamicin, triple antibiotics. Can you teach about wound management next time? Wound management, shall they be more? The meeting is a jalam. Woman, okay, slow calamity. So, wound management, I can be that. So, Rosiaro, the NUG website, my Chilean, you know, wound area of Pianjilo Yama. Okay, let me hope I could link a book.
Boston School เนี่ยဒီမှာ People Sense School ဆိုတာတော့လူတွေကမမေ့ကြ People Sense School ဆိုတာဟို Postmark Boston School ဆိုတော့ Boston School ကိုမှာ Postmark Hospital ကပြန်ပြီး modify လုပ်ထားတယ်ဟာအဲ့ဒါလေနောက်ပိုင်းကျရင်တော့အဲ့လို scoring လေးတွေကိုဒီခါတော့ပြန်သင်ကောင်းလိမ့်မယ်ထင်တယ်ဘာတွေပေါ့ဘာတွေလုတ်တယ်ဆိုတာကဲအချိန်ကလည်း7 minute တောင်ကျော်ပါတယ်ဟုတ်တယ်Yeah, yeah, yeah. So, you know, I don't make you bar. I don't make you much. Thank you. Thank you. Now session, pediatric bar. Go quay my beer, Stop sharing a little bit, no? How great, yeah.